pressure ကနေတိုးကိုစုပ်ခွာပေးဖို့တောင်းဆိုနေချိန်မှာပဲတောင်ဘက်ချမ်းကိုအားပြေနိုင်ဖို့ရူမေးနီးယားမှာနေတိုးတပ်ဖွဲ့တွေကိုအင်အားတိုးမြှင့်ချထားတဲ့ကြားအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ပြင်သစ်သမ္မတ Emmanuel Macron တို့ကအကြံပြုလိုက်ပါတယ် NATO အဖွဲ့ဝင်မဖြစ်သေးတဲ့ Ukraine နိုင်ငံကတပ်ဖွဲ့ဝင်တသိန်းနီးပါးစုပြုံချထားပြီး Moscow ကကျူးကျော်ရန်ပြင်ဆင်နေခြင်းကိုစိုးရိမ်နေတဲ့ Atlantic မဟာမိတ်အဖွဲ့ NATO အွဲ့မဟာဗျူဟာအရအေးပါတဲ့ပင်လယ်နဲ့မှာအင်အားတိုးမြှင့်ချထားဖို့ဖြစ်လာပါဗျ။ Ukraine အပေါ် Russia ရဲ့ကျူးကျော်မှုကို American ပြည်တော်စုက NATO စာချုပ်ပါပုံမှန်၅ပါတာဝန်ဝတ္တရားအရကာကွယ်ပေးဖို့အတွက် Poland နဲ့ Romania မှာတပ်ဖွဲ့တွေတိုးမြှင့်ချထားသွားမှာဖြစ်တယ်လို့ Biden ကပြောကြားခဲ့ပါဗျ။ အဲ့ဒီနေ့မှာပဲမာမေးအဖွဲ့ကစုံဖြတ်စေခိုင်းခဲ့ရင်ရူမေးနီးယားမှာမစ်ရှင်အသစ်တွေလွှတ်ဆောင်ဖို့ပြင်တဲ့ကအသင့်ရှိတဲ့အချိန်တမ်တတ်မက်ဂရွန်ကပြောကြားလိုက်ပါတယ်နေတိုဟာရုရှားရဲ့တိုက်ခိုက်မှုကိုခုခံကာကွယ်ဖို့အတွက်ဘောလ်တစ်နိုင်ငံများဖြစ်တဲ့အက်စတိုးနီးယားလက်ဘီးယားနဲ့လစ်သူယေးနီးယားနိုင်ငံတို့အပြင်ပိုလန်မှာပါဂျိုးဒင်းကာကွယ်ရေးဂရီကဝစ်တွေရှင်းနေပြီသားဖြစ်ပါတယ် ပြစ်တဲ့ကနေဒါဂျာမနီနဲ့အမေရိကန်တို့ဟာအဆိုပါတက်ဖြတ်မှုကိုဥษาောင်းထားပါဗျ။ဒီအချိန်ထိအောင်ဥရောပအရှိမျောက်နဲ့အရှိတောင်ပတ်ကြားမှာတက်ဖွဲ့ဝင်ခြေရာမှုနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတွေရှိနေသေးဖြစ်တယ်လို့ဥရောပတန်တမန်သတင်းရင်းမြစ်တစ်ခုက AFP ကိုပြောကြားခဲ့ပါဗျ။